ခန်းကြီး23အငယ်1မှ6စာရာသည်အသက်129နှစ်ရှိ၏ထိုမြတ်လောက်အသက်ကြီးသောခါနန်ပြည်ဟေဗြုန်မြို့ဒီဟုသောကိရယတာဘမြို့၌တည်လေ၏အာဗြဟံသည်လည်းစာရာကြောင့်ညီးတွားငိုကြွေးခြင်းငှာလာ၏အာဗြဟံသည်မိမိမယားအသေးကောင်ရှိကထ၍ဟေသအမျိုးသားတို့အားငါသည်သင်တို့ထံမှဧည့်သည်အာဂန္တုဖြစ်ပါ၏ငါ၏မယားအသေးကောင်ကိုမျက်ကွယ်မြုပ်မိအကြောင်းသင်တို့တွင်တင်းချိုင်းကိုငါအားအခွင့်ပေးပါလောဟုဆို၏ဟေသအမျိုးသားတို့ကအကျွန်ုပ်တို့သခင်နားထောင်ပါကိုယ်တော်သည်အကျွန်ုပ်တို့တွင်ဘုရားသခင်နှင့်ဆိုင်သောမင်းဖြစ်ပါ၏အကျွန်ုပ်တို့၏တင်းချိုင်းများတွင်ရွေး၍ကိုယ်တော်၏မယားအသေးကောင်ကိုတင်းကြိုပါလော့ကိုယ်တော်၏မယားအသေးကောင်ကိုမတင်းကြိုစေခြင်းငှာအကျွန်ုပ်တို့တွင်အဘယ်သူမျှမိမိတင်းချိုင်းကိုမပေးဘဲမနေပါဟုအာဗြဟံအားပြန်ပြောကြ၏အငယ်9မှ17အာဗြဟံသည်ထ၍ထိုပြည်သားဒီဟုသောဟေသအမျိုးသားများရှေ့မှဥညွတ်ချလျက်ငါသည်ငါ၏မယားအသေးကောင်ကိုမျက်ကွယ်မြုပ်စေခြင်းငှာသင်တို့အလိုရှိလျင်ငါစကားကိုနားထောင်ကြပါလော့သင်တို့တွင်ငါပိုင်ထိုက်သောတင်းချိုင်းရှိစေခြင်းငှာဇောဟာသားဧဖရုန်သည်မိမိလယ်ပြင်အစွန်း၌ရှိသောမပေလမြေတွင်းကိုအဘိုးထိုက်သမျှငွေနှင့်ငါအားရောင်းစေခြင်းငှာငါအတွက်သူကိုတောင်းပန်ကြပါလော့ဟုနှုတ်ဆက်၍ပြောဆို၏ထိုအခါဧဖရုန်သည်ဟေသအမျိုးသားတို့တွင်ထိုင်လျက်ရှိ၏တို့ဖြစ်၍မြို့တကားသို့ဝင်သောသူအပေါင်းဒီဟုသောဟေသအမျိုးသားပရိသတ်၌ဟိတ္တိအမျိုးသားဧဖရုန်ကထိုသို့မဟုတ်ပါအကျွန်ုပ်သခင်ကျွန်ုပ်စကားကိုနားထောင်ပါထိုလယ်ပြင်ကို၎င်းလယ်ပြင်၌ရှိသောမြေတွင်းကို၎င်းကိုရောအားအကျွန်ုပ်ပေးပါ၏အကျွန်ုပ်အမျိုးသားများရှေ့၌ကိုရောအားအကျွန်ုပ်ပေးပါ၏ကိုရော၏မယားအသေးကောင်ကိုတင်းကြိုပါဟုအာဗြဟံအားပြန်ပြောလေ၏အငယ်7မှ20အာဗြဟံသည်လည်းထိုပြည်သားများရှေ့မှဥညွတ်ချလျက်အကယ်၍ငါစကားကိုနားထောင်ပါထိုလယ်ပြင်အဘိုးငွေကိုငါပေးမည်ငွေကိုယူပါတို့ဖြစ်လျင်ထိုအရပ်၌ငါ၏မယားအသေးကောင်ကိုငါတင်းကြိုပါမည်ဟုပြည်သားပရိသတ်တို့ရှေ့မှဧဖရုန်အားပြောဆို၏ဧဖရုန်ကလည်းအကျွန်ုပ်သခင်နားထောင်ပါထိုမြေသည်ငွေ4 ပိဿာအဘိုးထိုက်ပါ၏ကိုယ်တော်နှင့်အကျွန်ုပ်၌အဘယ်အတွက်ရှိသနည်းကိုယ်တော်၏မယားအသေးကောင်ကိုတင်းကြိုပါလော့ဟုအာဗြဟံအားပြန်ပြော၏အာဗြဟံသည်လည်းဧဖရုန်စကားကိုနားထောင်သည်ဖြစ်၍ကုန်သည်သုံးတတ်သောငွေမျိုးဟေသအမျိုးသားပရိသတ်ရှိဧဖရုန်အဘိုးဖြတ်သည့်အတိုင်းငွေ4 ပိဿာကိုချိန်၍သူ့အားပေးလေ၏ထိုသို့မန်ရေမြို့ရှေ့မှမပေလအရပ်၌ရှိသောဧဖရုန်၏လယ်ပြင်ကို၎င်းလယ်ပြင်၌ရှိသောမြေတွင်းနှင့်တစ်ပင်များပတ်ဝန်းကျင်တစ်ပင်များကို၎င်းဟေသအမျိုးသားပရိသတ်၌မြို့တကားသို့ဝင်သောသူအပေါင်းတို့ရှေ့မှအာဗြဟံဥစ္စာဘို့လုံခြုံစွာအပ်ပေးလေ၏ထိုနောက်မှအာဗြဟံသည်မန်ရေမြို့ရှေ့မှမပေလလယ်ပြင်မြေတွင်း၌မယားစာရာကိုတင်းကြိုရလေ၏ထိုရက်ကခါနန်ပြည်ဟေဗြုန်အရပ်ဖြစ်သည်ထိုလယ်ပြင်နှင့်မြေတွင်းကိုအာဗြဟံပိုင်ထိုက်သောတင်းချိုင်းဖြစ်စေခြင်းငှာဟေသအမျိုးသားတို့သည်လုံခြုံစွာအပ်ပေးကြ၏ခန်းကြီး24အငယ်1မှ14အာဗြဟံသည်အို၍အသက်အရွယ်ကြီးရင့်လှပြီထာဝရဘုရားသည်အရာရာ၌သူ့ကိုကောင်းချီးပေးတော်မူပြီအာဗြဟံသည်မိမိအိမ်သားတို့တွင်အသက်ကြီး၍ဗန္တာဆိုးလုပ်သောသူကိုခေါ်လျက်သင်သည်ငါနေသောခါနန်အမျိုးသမီးတို့တွင်ငါသားဘို့မယားကိုမရွေးမယူဘဲငါပြည်ငါအမျိုးသားချင်းတို့ထံသို့သွား၍ငါသားဣဇက်အဘို့မယားကိုယူရမည်ဟုသင်၏လက်ကိုငါပေါင်အောက်၌ထားပြီးမှကောင်းကင်မြေကြီးအရှင်ဘုရားသခင်ထာဝရဘုရားကိုတိုင်တည်၍ငါကျိန်ဆိုစေပါမည်ဟုဆို၏ကျွန်ကလည်း
မိန်းမသည်ဤပြည်သို့မလိုက်မလာလိုလျှင်ကိုယ်တော်ထွက်လာသောပြည်သို့ကိုယ်တော်၏သားကိုတဖန်ကျွန်တော်ခေါ်သွားရပါမည်လောဟုမေးလေသော်အာဗြဟံကထိုပြည်သို့ငါသားကိုခေါ်၍မသွားနှင့်တတိပြုလော့ငါအဖ၏အိမ်မှ၎င်းငါအမျိုးသားနေရာပြည်မှ၎င်းငါကိုခေါ်၍သင်၏အမျိုးအနွယ်အားဤပြည်ကိုငါပေးမည်ဟုငါအားဗျာဒိတ်တော်ပေး၍ကျိန်ဆိုတော်မူသောကောင်းကင်ဘုံရှင်ဘုရားသခင်ထာဝရဘုရားသည်မိမိကောင်းကင်တမန်ကိုတင့်ရှိ၌စေလွတ်တော်မူသည်ဖြင့်သင်သည်ထိုပြည်မှငါသားဖို့မယားကိုယူရလိမ့်မည်မိမသည်တင်နှင့်အတူမလိုက်လိုလျှင်တင်သည်ယခုငါပေးသောကျိန်ဆိုခြင်းနှင့်ကင်းလွတ်စေငါသားကိုထိုပြည်သို့ခေါ်၍မတော်နှင့်ဟုဆိုပြီးမှကျွန်သည်သခင်အာဗြဟံ၏ပေါင်အောက်၌လက်ကိုထား၍ထိုအမှု၌ကျိန်ဆိုလေ၏ထိုကျွန်သည်လည်းမိမိသခင်၏ဥစ္စာရှိသမျှကိုစီရင်သောသူဖြစ်၍သခင်၏ကလအုပ်စုထဲကကလအုပ်ဆယ်စည်းကိုယူ၍ထသွားသဖြင့်မေသောပေါတာမိတိုင်းနာခေါ်မြို့သို့ရောက်လေ၏မိမများရေခတ်သောညဥ်ရအချိန်၌မြို့ပြင်ရေတွင်းနားမှကလအုပ်တို့ကိုဝတ်စေပြီးလျှင်အကျွန်ုပ်၏သခင်အာဗြဟံ၏ဘုရားသခင်ထာဝရဘုရားယနေ့အကျွန်ုပ်အကြံကိုထမြောက်စေ၍အကျွန်ုပ်၏သခင်အာဗြဟံ၌ကျေးဇူးပြုတော်မူပါဟုအကျွန်ုပ်ဆုတောင်းပါ၏အကျွန်ုပ်သည်ဤရေတွင်းနားမှရပ်နေ၍ထိုမြို့သူတို့သမီးတို့သည်ရေခတ်ခြင်းငှာလာကြသည်တွင်အချင်းတို့သမီးကိုကျွန်ုပ်တောက်ခြင်းငှာသင်၏ရေဘူးကိုချပါဟုဆိုသောတောက်ပါသင်၏ကလအုပ်တို့ကိုလည်းရေတိုက်ပါမည်ဟုပြန်ဆိုသောတို့သမီးသည်ကိုယ်တော်၏ကျွန်ဣဇက်ဖို့ခံထားတော်မူသောသူဖြစ်ပါစေသောထိုတို့အားဖြင့်အကျွန်ုပ်၏သခင်၌ကျေးဇူးပြုတော်မူကြောင်းကိုအကျွန်ုပ်သိရပါမည်ဟုလျှောက်ဆို၏15မှ28ထိုတို့လျှောက်ဆို၍မပြီးမီအာဗြဟံအကိုနာခေါ်မယားမိခါလသားဘေသွေလ၏သမီးရေဗက္ကသည်ရေဘူးကိုထမ်းလျက်ထွက်လာသည်ကိုမြင်၏ထိုတို့သမီးသည်အလွန်အဆင်းလှ၍ယောက်ျားနှင့်မဆက်ဆံသေးသောကညာဖြစ်၏ရေတွင်းသို့ဆင်း၍ရေဘူးကိုရေနှင့်ဖြည့်ပြီးမှတက်လာ၏ကျွန်သည်လည်းထိုမိန်းမနှင့်တွေ့ခြင်းငှာပြေး၍သင်၏ရေဘူး၌ရေအနည်းငယ်ကိုတောက်ပြရစေဟုဆိုလေသောမိန်းမကတောက်ပါလောအရှင်ဟုဆိုသဖြင့်မိမိလက်ပေါ်မှအလျင်အမြန်ရေဘူးကိုချ၍ရေကိုပေးလေ၏ရေကိုပေးပြီးလျှင်သင်၏ကလအုပ်တို့သည်လည်းဝါစွာတောက်เสียဖို့ရေခတ်ပါမည်ဟုဆိုသည့်အတိုင်းအလျင်အမြန်ဘူး၌ရှိသောရေကိုရေတိုက်ခွက်ထဲကလောင်းပြီးလျှင်တဖန်ခတ်ခြင်းငှာရေတွင်းသို့ပြေး၍ကလအုပ်အဖို့ရေခတ်လေ၏ယောက်ျားသည်ထိုမိန်းမကိုအံ့ဩ၍မိမိရောက်လာသောအမှုကိုထာဝရဘုရားပြုစုတော်မူသည်မမူသည်ကိုသိလို၍တိတ်ဆိတ်စွာနေလေ၏ကလအုပ်များကိုရေတောက်စေပြီးသောနောက်ယောက်ျားသည်အချိန်9မှုရှိသောရွှေနှဆွဲအကျပ်30အချိန်ရှိသောရွှေလက်ကောက်တရံကိုထုတ်၍သင်သည်အဘယ်သူ၏သမီးဖြစ်သနည်းကျွန်ုပ်ကိုပြောပါသင်၏အဘအိမ်၌ကျွန်ုပ်တို့တဲခိုเสียအရပ်ရှိသလောဟုမေးလေသောမိန်းမကကျွန်ုပ်သည်နာခေါ်၏မယားမိလခါဖွားမြင်သောဘေသွေလ၏သမီးဖြစ်သည်ဟု၍၎င်းကျွန်ုပ်တို့၌မျက်ခြောက်များစားပွဲတောက်ဖွယ်များနှင့်တဲခိုเสียအရက်လည်းရှိသည်ဟု၍၎င်းဆိုလေ၏ထိုအခါယောက်ျားသည်ဥညွတ်ချ၍ထာဝရဘုရားကိုကိုးကွယ်လျက်ဂိယူနာတစ္ဆာတော်ကိုအကျွန်ုပ်သခင်မှရုပ်သိမ်းတော်မမူသောအကျွန်ုပ်သခင်အာဗြဟံ၏ဘုရားသခင်ထာဝရဘုရားသည်မင်္ဂလာရှိတော်မူစေတည်းလမ်းမှသွားလျက်ရှိသောအကျွန်ုပ်ကိုထာဝရဘုရားသည်အကျွန်ုပ်သခင်၏ညီအစ်ကိုတို့အိမ်သို့ပို့ဆောင်တော်မူပါသည်တကားဟုမြွက်ဆို၏တို့သမီးသည်လည်းပြေး၍အမိ၏အိမ်၌ဤရာများကိုကြားပြောလေ၏29မှ38ရေဗက္က၌လာဗန်အမည်ရှိသောမောင်တယောက်ရှိ၏လာဗန်သည်ယောက်ျားရှိရာရေတွင်းသို့ပြေး၏သူသည်နှဆွဲကို၎င်း
နှမလက်၌လက်ကောက်ကို၎င်းမြင်၍ထိုယောက်ျားသည်အကျွန်ုပ်ကိုဤသို့ပြောသည်ဟုနှမရေဗက္ကဆိုသောစကားကိုကြားသောအခါရေတွင်း၌ကလအုပ်အနားမှရပ်နေသောယောက်ျားထံသို့ရောက်သောအခါထာဝရဘုရားကောင်းကြီးပေးတော်မူသောသူကျွန်ုပ်အိမ်သို့ဝင်ပါလော့ပြင်၌အဘယ်ကြောင့်ရပ်နေသနည်းအိမ်ကို၎င်းကလအုပ်များနေရာရက်ကို၎င်းကျွန်ုပ်ပြင်ပါပြီဟုဆိုသည်ဖြင့်ယောက်ျားကိုအိမ်သို့တွင်၍ကလအုပ်တို့တစားကိုချွတ်ပြီးမှသူတို့အားမျက်ခြောက်နှင့်စားစရာကိုပေး၏ယောက်ျားခြေလိုက်သောသူတို့၏ခြေဆေးဖို့ရေကိုလည်းပေးလေ၏သူရှိမှစားစရာကိုထည့်သောအခါသူကကျွန်ုပ်သည်ကိုအမှုကိုမပြောမီမစားလိုပါဟုဆိုလျင်ပြောပါဟုဆို၏ယောက်ျားကလည်းကျွန်ုပ်ကားအာဗြဟံ၏ကျွန်ဖြစ်ပါ၏ထာဝရဘုရားသည်ကျွန်ုပ်၏သခင်ကိုအလွန်ကောင်းချီးပေးတော်မူသည်ဖြင့်သူသည်ကြီးမြတ်ခြင်းသို့ရောက်လေပြီသိုးစုနွားစုရွှေငွေကျွန်ယောက်ျားကျွန်မိန်းမကလအုပ်နှင့်မြဲများတို့ကိုပေးတော်မူပြီကျွန်ုပ်သခင်၏မယားစာရာသည်သခင်အသက်အိုသောအခါသူ့အားသားကိုဖွားမြင်သည်ဖြင့်ထိုသားအားဥစ္စာရှိသမျှကိုသခင်သည်အပ်ပေးပြီကျွန်ုပ်၏သခင်ကလည်းသင်သည်ငါနေသောခါနာန်အမျိုးသမီးတို့တွင်ငါသားဖို့မယားကိုမရွေးဘဲငါအဖ၏အိမ်ငါအမျိုးသားချင်းတို့ထံသို့တွား၍ငါသားဖို့မယားကိုယူရမည်ဟုအကျွန်ုပ်ကိုကျိန်ဆိုစေ၏အငယ်39မှ49အကျွန်ုပ်ကလည်းမိမသည်မလိုက်လိုလျင်အဘယ်သို့နည်းဟုသခင်ကိုမေးလေတော့သခင်ကအကျဉ်ထာဝရဘုရားသခင်ရှေ့တော်၌ငါတွာလာ၏ထိုဘုရားသည်မိမိကောင်းကင်တမန်ကိုသင်နှင့်အတူဆေလွတ်၍သင်တွားသောအမှုကိုပြုစုတော်မူသည်ဖြင့်ငါအမျိုးသားချင်းငါအဖ၏အိမ်ထဲကငါသားဖို့မယားကိုယူရမည်ငါအမျိုးသားချင်းတို့ထံသို့ရောက်သောအခါသင်သည်ငါပေးသောကျိန်ဆိုခြင်းနှင့်ကင်းလွတ်စေထိုသူတို့သည်မိန်းမကိုမပေးတော်လဲသင်သည်ငါပေးသောကျိန်ဆိုခြင်းနှင့်ကင်းလွတ်စေမည်ဟုပြော၏ကျွန်ုပ်သည်ယနေ့ရေတွင်းသို့ရောက်ပြီးလျှင်ကျွန်ုပ်သခင်အာဗြဟံ၏ဘုရားသခင်ထာဝရဘုရားအကျွန်ုပ်ရောက်လာသောအမှုကိုယခုပြုစုတော်မူလျှင်အကျွန်ုပ်သည်ရေတွင်းနားမှရပ်နေ၍ရေခတ်ခြင်းငှါလာသောအကျဉ်သမီးကညာကိုကျွန်ုပ်တောက်ဖို့သင်၏ရေဘူး၌ရေအနှဲငယ်ကိုပေးပါဟုတောင်းတော်တောက်ပါသင်၏ကလအုပ်တို့ဖို့လည်းရေခတ်ပါမည်ဟုပြန်ဆိုသောသမီးကညာသည်ကိုရော့ကျွန်၏သားဖို့ခန့်ထားတော်မူသောမိန်းမဖြစ်ပါစေသောဟုလျှောက်ဆို၏ထိုသို့စိတ်နှလုံး၌လျှောက်ဆို၍မပြီးမှီရေဗက္ကသည်ရေဘူးကိုထမ်းလျက်ထွက်လာသဖြင့်ရေတွင်းသို့ဆင်း၍ရေခတ်သည်ကိုကျွန်ုပ်မြင်လျှင်ရေတောက်ပြရစေဟုသူ့ကိုတောင်းလေတော့သူသည်အလင်းအမြန်ပဖုံးပေါ်ကရေဘူးကိုချလျက်တောက်ပါလော့သင်၏ကလအုပ်တို့ကိုလည်းရေတိုက်ပါမည်ဟုဆိုသည့်အတိုင်းကျွန်ုပ်တောက်ရ၏ကလအုပ်တို့ကိုလည်းရေတိုက်လေ၏ကျွန်ုပ်ကလည်းသင်သည်အဘယ်သူ၏သမီးဖြစ်သနည်းဟုမေးတော့သူကကျွန်ုပ်သည်မိလခာဖွားမြင်သောနာခေါ်သားဘွေသွေလ၏သမီးဖြစ်သည်ဟုပြောဆို၏ကျွန်ုပ်သည်လည်းသူ၏မျက်နှာ၌နှဆွဲကို၎င်းသူ၏လက်၌လက်ကောက်တို့ကို၎င်းထည့်ပြီးလျှင်ဥညွတ်ချ၍ကျွန်ုပ်သခင်အကို၏မြေကိုသခင်၏သားဖို့ယူစေခြင်းဟံမှန်သောလမ်းဖြင့်ပို့ဆောင်တော်မူသောကျွန်ုပ်သခင်အာဗြဟံ၏ဘုရားသခင်ထာဝရဘုရားကိုကောင်းချီးပေး၍ကိုးကွယ်လေ၏ယခုတွင်သင်တို့သည်ကျွန်ုပ်သခင်၌သစ္စာနှင့်ကျေးဇူးပြုမည်မပြုမည်ကိုပြောပါကျွန်ုပ်သည်လည်းလက်ရလမ်းဖြစ်စေလက်ဝဲလမ်းဖြစ်စေတလန်းလန်းသို့လိုက်သွားပါမည်ဟုပြောဆို၏အငယ်50မှ61လာဗန်နှင့်ဘေသွေလတို့ကလည်းဤအမှုသည်ထာဝရဘုရားစီရင်တော်မူသောအမှုဖြစ်၏အကျွန်ုပ်တို့သည်သင်အားကောင်းမကောင်းကိုမပြောနိုင်ပါရေဗက္ကသည်သင်ရှိ၌ရှိပါ၏ယူသွားပါလော့ထာဝရဘုရားမိန့်တော်မူသည့်အတိုင်းသင်၏သခင်သား၏မယားဖြစ်စေဟုပြန်ဆို၏ထိုစကားကိုကြားလျှင်အာဗြဟံကျွန်သည်ဥညွတ်ချ၍ထာဝရဘုရားကိုကိုးကွယ်ပြီးမှငွေဖလားရွှေဖလားအဝတ်တန်ဆာများကိုထုတ်၍ရေဗက္ကအားပေး၏သူ၏အမိ
မောင်အားလည်းအဘိုးထိုက်သောလက်ဆောင်ကိုပေး၏။သူနှင့်သူ၏အဘော်အပေါင်းတို့သည်စားသောက်၍ညဉ့်ကိုလွန်စေပြီးမှနံနက်ယံ၌ထလျက်ကျွန်ုပ်သည်သခင်ထံသို့ပြန်ပါရစေဟုဆိုလေသော်မောင်နှင့်အမိကမိန်းမကလေးသည်ကျွန်ုပ်တို့ထံမှာ10 ရက်ခန့်လောက်နေပါစေဦးနောက်မှသူကိုသွားပါစေမည်ဟုဆိုကြ၏ထိုသူကလည်းကျွန်ုပ်ကိုမဆီးတားပါနှင့်ထာဝရဘုရားသည်ကျွန်ုပ်ရောက်လာသောအမှုကိုပြုစုတော်မူပြီးကျွန်ုပ်သည်သခင်ထံသို့သွားရသောအခွင့်ကိုပေးပါလော့ဟုဆိုလျင်သူတို့ကမိန်းကလေးကိုခေါ်၍သူ့အလိုကိုမေးပါဦးမည်ဟုဆိုသည်နှင့်ရေဗက္ကကိုခေါ်၍သင်သည်ဤလူနှင့်အတူယခုလိုက်မည်လောဟုမေးသောအခါကျွန်ုပ်လိုက်ပါမည်ဟုဆို၏တို့ဖြစ်၍မိမိနှမရေဗက္ကနှင့်သူ၏အထိန်းကို၎င်းအာဗြဟံကျွန်နှင့်သူ၏လူတို့ကို၎င်းလွှတ်လိုက်ကြ၏ရေဗက္ကကိုလည်းသင်သည်ကျွန်ုပ်တို့၏နှမဖြစ်၏အတောင်းအသိန်းတို့၏အမိဖြစ်ပါစေသောသင်၏အမျိုးအနွယ်သည်ရန်သူတို့၏တကားများကိုအစိုးရပါစေသောဟုကောင်းကြီးပေးကြ၏ရေဗက္ကနှင့်သူ၏မိန်းမငယ်တို့သည်ထ၍ကလအုပ်ကိုစီးလျက်ထိုယောက်ျားနှင့်အတူလိုက်ကြ၏ထိုသို့အာဗြဟံကျွန်သည်ရေဗက္ကကိုဆောင်ယူသွားလေ၏အငယ်62မှ69ထိုအခါတောင်ပြည်အတွင်း၌နေသောဣဇာက်သည်ဗေရလဟေရောလမ်းဖြင့်ရောက်လာသည်ဖြစ်၍ညဦးအချိန်၌ဆင်ခြင်လိုသောငါတောအရပ်သို့ထွက်သွား၍မြော်ကြည့်လျင်ကလအုပ်များလာသည်ကိုမြင်လေ၏ရေဗက္ကသည်လည်းမြော်ကြည့်၍ဣဇာက်ကိုမြင်သောအခါကလအုပ်အပေါ်မှဆင်းပြီးလျှင်ကျွန်ုပ်တို့ကိုကြိုဆိုခြင်းငှါတော၌လာသောထိုသူကားအဘယ်သူနည်းဟုကျွန်ကိုမေးလေသော်ကျွန်ကထိုသူသည်ကျွန်ုပ်သခင်ဖြစ်ပါ၏ဟုပြောဆိုသောစကားကိုကြားလျှင်ရေဗက္ကသည်မျက်နှာဖုံးကိုယူ၍ဖုံးလေ၏ကျွန်သည်လည်းမိမိပြုလေသမျှတို့ကိုဣဇာက်အားကြားပြောပြီးမှဣဇာက်သည်မိမိအမိစာရာ၏တဲသို့ရေဗက္ကကိုဆောင်ယူ၍စုံဖက်လေ၏ရေဗက္ကကိုချစ်နှင့်မြို့သဖြင့်အမိသေသောအမှု၌သက်သာခြင်းသို့ရောက်လေ၏ခန်းကြီး25အငယ်1မှ6တဖန်အာဗြဟံသည်ကေတုရအမည်ရှိသောမိန်းမနှင့်စုံဖက်၍ထိုမိန်းမသည်ဇိမရန်ယုတ်ရှန်မေဒန်မိထရန်ဣရှဗက်ရှုအာတို့ကိုဖွားမြင်လေ၏ယုတ်ရှန်သားကားရှေဘနှင့်ဒေဒန်ဒီဒေဒန်သားကားအာရှုရိမ်လူလေတုရှိန်လူလုံမိလူဒီမိဒရန်သားကားအေဖာအေဖေရဟာနုတ်အပိဒအေလဒါဒီထိုသူအပေါင်းတို့ကားကေတုရအနွယ်ဖြစ်ကြတည်းအာဗြဟံသည်မိမိဥစ္စာရှိသမျှကိုဣဇာက်အားပေးလေ၏မယားငယ်တို့၌ရသောသားတို့အားလည်းမိမိအသက်ရှင်စဉ်တွင်ဆုလတ်များကိုဝေပေး၍သားဣဇာက်ထံမှအရှေ့ပြည်သို့လွှတ်လိုက်လေ၏အငယ်9မှ18ထိုနောက်အာဗြဟံသည်အသက်ကြီးရင့်၍အိုမင်းခြင်းနေ့ရက်ကာလပြည့်စုံခြင်းနှင့်တကားအသက်ပေါင်း185နှစ်ရှိသောအသက်ချုပ်၍အနိစ္စဖြစ်သဖြင့်မိမိလူမျိုးစည်းဝေးရာသို့ရောက်လေ၏သားဣဇာက်နှင့်ဣရှမေလတို့သည်မံရေမြို့ရှေ့မှဟိတ္တိအမျိုးသားဇောရသားဧဖရုန်၏လယ်ပြင်တွင်မပေလမြေတွင်း၌အဘကိုတင်းကြိုကြ၏ဟေသအမျိုးသားတို့အားအဘိုးပေး၍အာဗြဟံဝယ်သောလယ်ပြင်၌အာဗြဟံနှင့်မယားစာရာတို့ကိုတင်းကြိုကြသတည်းအာဗြဟံသေသောနောက်သားဣဇာက်ကိုဘုရားသခင်ကောင်းချီးပေးတော်မူ၏ဣဇာက်သည်ဗေရလဟေရောမြို့မှနေသတည်းစာရာ၏ကျွန်မအေဂုတုအမျိုးသားဟာဂရဖွားမြင်သောအာဗြဟံသားဣရှမေလသားစဉ်မြေးဆက်တည်းဟူသောမိမိအမျိုးအနွယ်လိုက်
ဣရှမေလသားများအမည်ဟုမူကားသားအကြီးနာဗယုတ်ထိုနောက်ကေဒါအာဒဗေလမိဘတန်မိရှမဒုမာမာဆဟာဒတ်တေမယေတုရနာဖိရှကေဒမာဒီဟုသောဣရှမေလသားဒီထိုတို့အမည်ရှိသောသူတို့သည်မိမိမြို့မိမိရဲတိုက်အလိုက်အမျိုးမျိုးသောမင်း12ပါးဖြစ်သည်ဣရှမေလသည်အသက်139နှစ်ရှိသောအသက်ချုပ်၍တည်သည်ဖြင့်မိမိလူမျိုးစည်းဝေးရာသို့ရောက်လေ၏သူတို့သည်လည်းအာရှုရိပြည်သို့တွားရလမ်းဟဝိလမြို့မှစ၍အေဂုတ္တုပြည်အရှိရှုရမြို့တိုင်အောင်နေကြ၏ထိုသောဣရှမေလ၏နေရာသည်မိမိညီကိုအပေါင်းအနား၌ကြသည်အငယ်19မှ28အာဗြဟံသားဣဇက်၏အဆက်အနွယ်ဟုမူကားအာဗြဟံသားကဣဇက်သည်ဣဇက်သည်အသက်40ရှိသောအခါပါဒနာရန်အယတ်သူရှုရိအမျိုးဘေသွေလ၏သမီးရှုရိလူလာဗန်၏နှမရေဗက္ခာနှင့်အိမ်ထောင်လေ၏ဣဇက်သည်မိမိမယားရေဗက္ခာမြုံသောကြောင့်ထာဝရဘုရားကိုတောင်းပန်၍ထာဝရဘုရားနားထောင်တော်မူသဖြင့်သူ၏မယားသည်ပဋိသန္ဓေစွဲယူလေ၏ဝမ်းအတွင်း၌တည်သောသူငယ်တို့သည်အချင်းချင်းတိုက်ခိုက်ကြ၏အမိကလည်းထိုတို့ဖြစ်၍ငါ၌အဘယ်အမှုရောက်ပါလိမ့်မည်နည်းဟုဆိုသဖြင့်ထာဝရဘုရားကိုမေးလျှောက်ခြင်းငှါတွားလေ၏ထာဝရဘုရားကလည်းသင်၏ဝမ်းအတွင်း၌လူမျိုးနှစ်မျိုးရှိ၏သင်၏ဝမ်းထဲကခြားနားသောလူစုနှစ်စုကိုဘွားရလိမ့်မည်လူတစ်မျိုးသည်တစ်မျိုးထက်အားကြီးလိမ့်မည်အကြီးသည်အငယ်၌ကျွန်ခံရလိမ့်မည်ဟုမိန့်တော်မူ၏ဘွားချိန်စေသောအခါသူ၏ဝမ်း၌သားအမွှာရှိသဖြင့်အဦးဘွားသောသားသည်အမွေးပါသောအဝတ်ကဲ့သို့ဖြစ်၍တကိုယ်လုံးအဆင်းနေ၏သူကိုဧသောဟုသောအမည်ဖြင့်မှဲ့ကြ၏ထိုနောက်မှသူညီသည်အကိုဧသော၏ဖနောင့်ကိုကိုင်လျက်ဘွားလာ၏သူကိုကားယာကုပ်အမည်ဖြင့်မှဲ့ကြ၏ထိုသားနှစ်ယောက်ကိုဘွားသောအခါဣဇက်သည်အသက်60ရှိသည်သူငယ်တို့သည်ကြီးပွား၍ဧသောကားလိမ္မာသောတောသားမုတ်ဆိုးဖြစ်လေ၏ယာကုပ်ကားတဲ၌နေတတ်၍စိတ်ကောင်းသောသူဖြစ်၏ဣဇက်သည်ဧသောပေးသောအမဲသားကိုစားလေရှိသောကြောင့်သူကိုချစ်၏ရေဗက္ခာမူကားယာကုပ်ကိုချစ်၏ငယ်29မှ34တနေ့သ၌ယာကုပ်သည်စားစရာကိုချက်ပြုတ်စဉ်တွင်ဧသောသည်တောမှလာ၍မောသောကြောင့်ယာကုပ်အားထိုနီသောစားစရာနှင့်ငါ့ကိုကျွေးပါလော့ငါမောပါသည်ဟုဆိုလေ၏ထိုကြောင့်သူ၏နာမည်ကိုဧဒုံဟုတွင်သည်ယာကုပ်ကလည်းယနေ့ပင်သင်၏သားဦးအရာကိုငါအားရောင်းပါဟုဆိုလျင်ဧသောကငါသေလူပြီသားဦးအရာအဖျင်အဘယ်အကျိုးရှိပါလိမ့်မည်နည်းဟုဆို၏ယာကုပ်ကလည်းယနေ့ပင်ငါအားကျိန်ဆိုခြင်းကိုပြုပါဟုဆိုသောသူသည်ကျိန်ဆိုသဖြင့်ယာကုပ်အားမိမိသားဦးအရာကိုရောင်းလေ၏ထိုအခါယာကုပ်သည်မုန့်နှင့်ပဲဟင်းကိုဧသောအားပေးသဖြင့်သူသည်စားသောက်ပြီးမှထ၍သွားလေ၏ထိုသို့ဧသောသည်မိမိနှင့်ဆိုင်သောသားဦးအရာကိုမထီမဲ့မြင်ပြုသတည်းအခန်းကြီး26အငယ်1မှ5အာဗြဟံလက်ထက်ထိုပြည်၌ဖြစ်ဘူးသောအစာခေါင်းပါးခြင်းမှတပါနောက်တဖန်အစာခေါင်းပါးခြင်းရှိပြန်သည်ဖြစ်၍ဣဇက်သည်ဖိလိတ္တိမင်းကြီးအဘိမလက်နေရာဂေရာမြို့သို့သွားလေ၏ထာဝရဘုရားသည်လည်းသူ့အားထင်ရှား၍သင်သည်အဲဂုတ္တုပြည်သို့မသွားနှင့်ငါပြောလက်တန့်သောပြည်၌နေလော့ယခုဤပြည်၌တဲခို၍နေလော့သင့်ဘက်မှငါနေ၍ကောင်းချီးပေးမည်အကြောင်းမူကားသင်နှင့်သင်၏အမျိုးအနွယ်အားဤပြည်ရှိသမျှတို့ကိုငါပေးမည်သင်၏အဘအာဗြဟံအားငါချိန်ဆိုသောစကားရှိသည့်အတိုင်းငါပြုမည်သင်၏အမျိုးအနွယ်ကိုကောင်းကင်ကြယ်ကဲ့သို့
များပြားစေမည်။သင်၏အမျိုးအနွယ်အားလည်းဤပြည်ရှိသမျှတို့ကိုငါပေးမည်။သင်၏အမျိုးအနွယ်အားဖြင့်လည်းလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်။အကြောင်းမူကား၊အာဗြဟံသည်ငါ့စကားကိုနားထောင်၍ငါစီရင်မှာထားသောပညတ်တရားအမျိုးမျိုးတို့ကိုစောင့်ရှောက်သတည်းဟုမိန့်တော်မူ၏။ 6ဣဇာက်သည်ဂေရာမြို့၌နေစဉ်တွင်မြို့သားတို့သည်သူ၏မယားအကြောင်းကိုမေးသောအခါ၊ရေဗက္ကသည်လှသောအဆင်းအရောင်ရှိသောကြောင့်၊ဤပြည်သားယောက်ျားတို့သည်သူ့အကြောင်းကြောင့်ငါ့ကိုသတ်မည်ဟုစိုးရိမ်၍၊သူသည်ငါ့မယားဖြစ်သည်ဟုမပြောမဆိုဝံ့။ငါ့နှမဖြစ်သည်ဟုပြောဆို၏။ထိုမြို့၌ကာလအင်တန်ကြာနေပြီးမှတနေ့သ၌ဣဇာက်သည်မိမိမယားရေဗက္ကနှင့်ကစားသည်ကိုဖိလိတ္တိမင်းကြီးအဘိမလက်သည်ပြတင်းပေါက်ဝကကြည့်မြင်လျှင်၊ဣဇာက်ကိုခေါ်၍ထိုမိန်းမသည်အကယ်စင်စစ်သင်၏မယားဖြစ်၏။သို့ရာတွင်သူသည်ငါ့နှမဖြစ်၏ဟုအဘယ်ကြောင့်သင်ပြောရသနည်းဟုမေးသော်၊ဣဇာက်ကသူ့အတွက်ကြောင့်ကျွန်ုပ်သေမည်ကိုစိုးရိမ်ပါသည်ဟုလျှောက်ဆို၏။အဘိမလက်မင်းကလည်း၊ငါတို့၌သင်ပြုသောအမှုကားအဘယ်သို့နည်း။တစုံတယောက်သောသူသည်သင်၏မယားနှင့်အမှတ်တမဲ့သင့်နေလျှင်ငါတို့ခေါင်းပေါ်မှာသင်သည်အပြစ်ရောက်စေလိမ့်မည်တကားဟုဆိုပြီးမှ၊ဤသူလင်မယားကိုပြစ်မှားသောသူသည်ဆက်ဆက်အသေခံရမည်ဟုမိမိလူအပေါင်းတို့ကိုမှာထားသတည်း။ ထိုပြည်၌ဣဇာက်သည်မျိုးစေ့ကိုကြဲ၍တနှစ်ခြင်းတွင်အဆတရာသောအသီးအနှံကိုရလေ၏။ထာဝရဘုရားသည်လည်းကောင်းကြီးပေးတော်မူသဖြင့်သူသည်ကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်အောင်တိုးတက်လျက်စီးပွားဥစ္စာများပြားစွာဖြစ်လေ၏။သိုးစု၊နွားစုများ၊ကျွန်များနှင့်ပြည့်စုံကြွယ်ဝ၏။ထိုကြောင့်ဖိလိတ္တိလူတို့သည်သူ့ကိုငြူစူကြ၏။အဘအာဗြဟံလက်ထက်၌အဘ၏ကျွန်တို့တူးသောရေတွင်းရှိသမျှတို့ကိုမြေနှင့်ဖို့ပိတ်ကြ၏။အဘိမလက်မင်းကလည်း၊သင်သည်ငါတို့ထက်တန်ခိုးကြီး၏။ငါတို့ထံမှထွက်သွားလော့ဟုဣဇာက်ကိုအမိန့်ရှိသောကြောင့်၊ဣဇာက်သည်ထိုမြို့မှထွက်သွားပြီးလျှင်ဂေရာချိုင့်၌တဲကိုဆောက်၍နေလေ၏။ထိုအခါဣဇာက်သည်အဘအာဗြဟံကျွန်တို့တူး၍အဘသေသောနောက်ဖိလိတ္တိလူတို့ဖို့သောရေတွင်းတို့ကိုတူးဘော်ပြန်၍အထက်ကအဘသမုတ်သောအမည်ဖြင့်သမုတ်လေ၏။ဣဇာက်ကျွန်တို့လည်းချိုင့်ထဲ၌တူး၍စမ်းရေတွင်းကိုတွေ့ကြ၏။ဂေရာအမျိုးသားနွားကျောင်းသားတို့ကလည်း၊ဤရေသည်ငါတို့ရေဖြစ်၏ဟုဣဇာက်၏နွားကျောင်းတို့နှင့်လုယက်ပြောဆိုကြ၏။ထိုသို့အချင်းချင်းလုယက်ကြသောကြောင့်ထိုရေတွင်းကိုဧသက်အမည်ဖြင့်မှည့်လေ၏။နောက်တဖန်အခြားသောရေတွင်းကိုတူးပြန်ကြ၏။ထိုရေတွင်းကိုလည်းတဖန်လုသောကြောင့်သိတနအမည်ဖြင့်မှည့်လေ၏။ထိုအရပ်မှနေရာပြောင်း၍အခြားသောရေတွင်းကိုတူးကြ၏။ထိုရေတွင်းကိုအဘယ်သူမျှမလုယက်သောကြောင့်ငါတို့နေစရာအခွင့်ကိုယခုထာဝရဘုရားပေးတော်မူပြီဖြစ်၍ဤပြည်၌ငါတို့သည်စီးပွားများကြလိမ့်မည်ဟုဆိုလျက်ထိုရေတွင်းကိုယဟောဗုတ်အမည်ဖြင့်မှည့်သတည်း။ တဖန်ထိုအရပ်မှဗေရရှေဘအရပ်သို့ပြောင်းလေ၏။ထိုနေ့ညမှာထာဝရဘုရားသည်ထင်ရှား၍၊ငါသည်သင်၏အဘအာဗြဟံ၏ဘုရားဖြစ်၏။မစိုးရိမ်နှင့်။ငါသည်သင့်ဘက်မှာရှိ၏။ငါသည်ကောင်းကြီးပေးမည်။ငါ၏ကျွန်အာဗြဟံအတွက်သင်၏အမျိုးအနွယ်ကိုငါများပြားစေမည်ဟုမိန့်တော်မူ၏။ထိုအရပ်၌ယဇ်ပလ္လင်ကိုတည်၍ထာဝရဘုရား၏နာမတော်ကိုပဌနာပြု၏။တဲကိုလည်းတည်ဆောက်၍ကျွန်တို့သည်ရေတွင်းကိုတူးကြ၏။ထိုအခါအဘိမလက်မင်းသည်အဆွေတော်အဟုဇက်နှင့်ဗိုလ်ချုပ်မင်းဖိကောလတို့ကိုခေါ်၍ဂေရာမြို့မှဣဇာက်ရှိရာသို့သွား၏။ဣဇာက်ကလည်း၊သင်တို့သည်ငါ့ကိုမြင်ပင်း၍နှင်ထုတ်ပြီးမှအဘယ်ကြောင့်လာကြသနည်းဟုမေးလျှင်၊ထိုသူတို့က၊ထာဝရဘုရားသည်သင့်ဘက်မှာရှိတော်မူကြောင်းကိုငါတို့အမှန်သိမြင်သည်ဖြစ်၍
ငါတို့သည်တင့်ကိုမထိမခိုက်ကျေးဇူးကိုသာပြု၍ငြိမ်ဝတ်စွာလွှတ်လိုက်သည်နည်းတူသင်သည်ငါတို့ကိုအပြစ်မပြုရဟုငါတို့တစ်ဖက်သင်တစ်ဖက်နှစ်ဖက်သားတို့သည်တစ္ဆာဂတိထား၍မိဿဟာယဖွဲ့ကြစို့သင်သည်ထာဝရဘုရားကောင်းကြီးပေးတော်မူသောသူဖြစ်ပါ၏ဟုဆိုကြလေသောဣဇက်သည်သူတို့အဖို့စားသောက်ပွဲကိုလုပ်၍အတူစားသောက်ကြ၏နံနက်စောစောထ၍အချင်းချင်းတူးနှင့်တူးတစ္ဆာပြုကြပြီးမှဣဇက်သည်သူတို့ကိုလွှတ်လိုက်၍သူတို့သည်ငြိမ်ဝတ်စွာသွားရကြ၏ထိုနေ့၌ပင်ဣဇက်ကျွန်တို့သည်လာ၍မိမိတို့တူးသောတွင်း၌ရေတွေ့ကြောင်းကိုပြောဆိုကြလျင်ထိုရေတွင်းကိုရှေဘအမည်ဖြင့်မှဲ့လေ၏ထိုကြောင့်ထိုအရပ်၌တည်သောမြို့ကိုဗေရရှေဘမြို့ဟုယနေ့တိုင်အောင်တွင်လေသတည်းဧသောသည်အသက်40ရှိသောအခါဟိတ္တိအမျိုးသားဗေရိ၏သမီးယုဒိတ်ဟိတ္တိအမျိုးသားဧလုံ၏သမီးဗာရှမတ်တို့နှင့်အိမ်ထောင်လေ၏ထိုမိန်းမတို့သည်ဣဇက်နှင့်ရေဗက္က၌စိတ်နှလုံးပူပန်เสียအကြောင်းဖြစ်သတည်း